အဲ့လိုမှာမကျင်းပါပဲနဲ့နေမှာနေမှာဆိုလို့ပါတဲ့အခါကျတော့လူကိုစီစစ်လိုက်တာဒီမှာပေါ့နော်မဟုတ်အလူစီစစ်တာလည်းပါတယ်လည်းပါမှာနောက်ပြီးတော့နေမှာဆိုတော့လေဟိုမိသားစုတွေပါနေတယ်နော်ဟိုပါလဲရှင်းနောက်ပြီးတော့အဲ့လိုတစ်ခါတက်ဖို့ဆိုတာလေဟိုအဝစ်စားစားမိမိကက်ကတော့ကောက်ကိုပပရာဆိုကိစ္စဖြစ်အဝေစားလို့မဲ့တမီးရဲ့ဟိုတက်တာဆိုတာဒါလူတိုင်းလူပညာသမားတိုင်းတက်ချင်တဲ့ပွဲပဲလေအဲ့ဒါစိတ်ကြတော့မကောင်းဘူးနော်အာဘာပဲပြောကိုတက်နိုင်တာမတက်နိုင်တာအပါထားပါနော်အခုနာမည်လေးပါတယ်ဆိုရင်မဲဟိုကျင့်တတ်ပြီပေါ့နော်အာဟိုဒါပေမဲ့နာမည်လေးတော့မပါဘူးဆိုတော့လေတမျိုးပါပဲဒါပေမဲ့ထူပြီးတော့မှတော့ခံစားမနေတော့ပါဘူးဒါတွေကယူတယ်ကိုတွေကအောက်ချေရတယ်ဆိုတော့လေအဲ့တည့်တည့်ထူနေပြီပေါ့အရေးထူနေကျဲတည်နွားနေပေါ့ကိုရီးယားကျတော့ခုနပြောသလိုပေါ့သူပြောသလိုပါမျက်နှာမွဲလေးတွေဆိုတော့အင်ကြီးလည်းစပွန်ဆာချီဘာမှစပွန်ဆာမရှိတဲ့အတွက်ဒီတိုင်းပဲကောင်းပါသမီးဒီတိုင်းလေးပဲပေါ့ဒီတိုင်းလေးပဲကောင်းပါ